နောက်ကမျိုးနဲ့သုံးပိုင်ခန့်ပဲဝေတော်တဲ့တရုတ်နိုင်ငံရဲ့နယ်စပ်ဝင်ပေါက်ရန်လုံကျိုင်းဂိတ်ကိုကိုကန်တက် MNDAA ကမနေ့ကဒီဇင်ဘာ18နေ့လပိုင်းကထိန်းချုပ်လိုက်တယ်လို့ဒေသခံတွေစီကသိရပါတယ်ကိုကန်မျိုးတော်လောက်ကန်မျိုးဟာရန်လုံကျိုင်းနယ်စပ်ဂိတ်ကနေကားနဲ့မိနစ်20လောက်သာဝေးပါတယ်နောက်ဆက်တွဲမျိုးရင်းအခြေအနေကိုတော့ထပ်မံမသိရသေးပါဘူးလူမှုကွန်ရက်မှာပြန့်နှံ့လာတဲ့ရုပ်သံဖိုင်တွေမှာတော့ရန်လုံကျိုင်းဂိတ်နဲ့အဲ့ဒီဂိတ်နာကစစ်ကောင်စီရဲ့လူဝင်မှုကြီးကြပ်ရေးရုံးမှလွှင့်ထူထားတဲ့ဝါစိန်နီ၃ရောင်ချီအလံကိုဖြုတ်ချပြီးအနီးရောင်အောက်ခံမှာကျယ်ဝါနဲ့ဆက်ဝိုင်းခုနှစ်ခုပါတဲ့ MNDA အလံကိုလွှင့်ထူနေတာတွေ့ရပါတယ်။ရန်လုံကျိုင်းဂိတ်ဟာလောက်ကန်မြို့နဲ့တရုတ်ဘက်ကူလူဆက်သွေးရမှာအရေးပါဆုံးနေဆက်ဂိတ်ဖြစ်ပြီးကုန်စီကူးတန်းရောင်းဝယ်မှုနဲ့နေဆက်ဖြတ်ကျော်မှုတွေလုပ်ပါတယ်။ပြီးခဲ့တဲ့လတွေကလောက်ကန်မြို့ရဲ့ရောက်နေတဲ့ကြားဖြန့်ဂိုင်းဝင်တန်တရားရှိသူတွေနဲ့တရုတ်ဘက်ကအလို့ရှိသူတွေကိုစစ်ကောင်စီကဖမ်းဆီးပြီးပြန်ပို့ရမှာလဲရန်လုံကျိုင်းဂိတ်မှာပဲလွှဲပြောင်းပေးတာဖြစ်ပါတယ်။ဒီဂိတ်ကိုနိုဝင်ဘာ16ရက်နေ့ထိန်းချုပ်ထားနိုင်ကြောင်းစစ်ကောင်စီဘက်ကကြေညာမှုပါတယ်။တလကြာချိန်မှာ MNDA လက်ထက်ရောက်သွားပြီဖြစ်ပါတယ်။ဒီဇင်ဘာ9ရက်နဲ့10ရက်နေ့တို့က MNDA ပါဝင်တစ်တုံညာနှစ်ခုစစ်စင်ရေးမှာပါဝင်တဲ့မြောက်ပိုင်းမဟာမိတ်အဖွဲ့တွေနဲ့စစ်ကောင်စီတို့ဟာတရုတ်ရဲ့ဂျာဝင်စစ်ဆေးမှုနဲ့ဆွေးနွေးမှုတွေရှိခဲ့ပါတယ်။တရားဝင်ထုတ်ပြောတာမရှိသေးပေမဲ့အဲ့ဒီဆွေးနွေးပွဲမှာလောက်ကန်ကိုစစ်ကောင်စီဘက်ကစွန့်ခွာဖို့ကံလန်ခဲ့ကြောင်းဆောင်ရွက်စာတမ်းပေါက်ကြားလာတာတွေရှိပါတယ်။လောက်ကန်မျိုးထဲမှာစစ်ကောင်စီတပ်စစ်ကောင်စီတပ်စာကံပြည်သူစစ်နဲ့နေကြောင်တပ်တို့ရှိနေပြီးလက်နက်ချတာတွေရှိနေတယ်လို့လူမှုကွန်ရက်မှာပြန့်နှံ့လာတဲ့ရုပ်သံဖိုင်တွေမှာတွေ့ရပါတယ်။လောက်ကန်မျိုးရဲ့နောက်ဆုံးအခြေအနေတွေနဲ့ပတ်သက်လို့မြောက်ပိုင်းမဟာမိတ်အဖွဲ့ရဲ့တာဝန်ရှိသူတွေနဲ့ဆက်သွယ်မေးမြန်းမှုစူးစမ်းနေဆဲဖြစ်ပါတယ်ခင်ဗျာ။